ွေးလာတာနေပြီးတော့နောက်ဆုံးထွက်ခွာသွားတဲ့အချိန်လေးကကင်းကနဲ့နေလုံမလို့တာအဲ့ဆိုအခုလက်ရှိနေတဲ့နေကတမီးတွေ၄နေရာမြောက်၄အိမ်မြောက်လာကြီးကြီးတမီးပြောင်းခဲ့တဲ့တမီးကို၄ရာလွှမ်းမိုးနေပြီနော်အဲ့တော့အိမ်မှာလည်းအတူနေလူဦးရေက၄ရောက်တော့၈ရောက်တော့ဖြစ်နေတာမျိုးအဲ့လိုမျိုးပြင်လာအကုန်လုံးက၄ရာတမီးကပြိမိနေပြီမင်္ဂလာပါဗျာအဲဆရာနာမည်အရင်ကတော့ပြည့်ဖြိုးအောင်ပါနော်အဲဒီမှာကတော့ဆရာကကိန်းကဏ္ဍများနဲ့တင့်ကြံချင်ပါနော်စကားပြောတော့ဖဲချက်များအဲဆရာရဲ့စကားပြောတော့ဖဲချက်များနဲ့အီဂျစ်ဖဲပေးတဲ့ဆရာဖြိုးဆိုပြီးတော့ဆရာကလည်းရှိတော့ဖဲချက်လေးတွေအသုံးပြုပြီးတော့ဖဲပေးတယ်ခေါ်နေပါတယ်အဲပြောရရင်တော့ဒီဖဲပေးတယ်ဆိုတော့ဟိုတန်မှန်ဖဲချက်တွေကိုအသုံးပြုပြီးတော့ခေါ်တဲ့ပေးတယ်မှာပဲကိန်းကဏ္ဍပေးတယ်နဲ့တခုပဲပါပဲပေါ့နော်ဒါပေမဲ့အဲဆရာရဲ့အဖိုးပေါ့နော်အဖိုးဦးသက်ရှင်ကဇဘူးမိတ်ဆွေဦးသက်ရှင်ပေါ့နော်အဲသူကနေမှာဆရာကို69လောက်ပေါ့1969လောက်ကဒီပညာကိုစပြီးတော့သင်ပေးတယ်အဲ့တော့ဆရာက2003လောက်မှာစပြီးတော့2003ပေါ့နော်အဲ့လောက်မှာစပြီးတော့စဟောပါတယ်လက်ချိုးပြီးတော့ဖဲပို့ပြီးတော့36ကအပြည့်ခင်းပြီးတော့ဟောတယ်ပေါ့အဲ့ကနေမှာပေါ်တဲ့ကဏ္ဍလေးတွေနော်နံပါတ်ကလေးတွေကိုကြည့်ထောက်ရှုပြီးတော့အလူကြောင့်ပဲကန်ချင်မှာရှိမှာဘာဖြစ်မယ်နောက်ကဘာဖြစ်ခဲ့တယ်လက်ရှိမှာဘာဖြစ်နေတယ်ဆိုတာလေးတွေတော့အမေးဖြေပုံစံလေးပေါ့ဆရာဟောတဲ့ပုံစံအမေးပြောဒါဖြစ်နေလားအဲသူဒီဘက်ကလည်းဖြစ်နေတယ်ပေါ့ဆရာတော့ချင်းကပ်ပြီးဟောတဲ့ပုံစံနဲ့အဲချုံပြီးတော့ဟောပါတယ်အဲဖဲပေတင်ကတော့ဟိုအီဂျစ်နီးပညာလို့ဖိုးလို့ကတော့ပြောတာပေါ့လေအဲသူတို့အီဂျစ်မှာဆရာတို့အဲနီးပညာရှင်တွေပေါ့နော်အီဂျစ်ပညာရှင်တွေကနီးမျိုးမျိုးနဲ့ဒီအက်စထရိုလော်ဂျီကဏ္ဍမှာသူတို့အတိတ်ကနက္ခတ်တွေကျေတာရာတွေကိုကြည့်ပြီးတော့လုံရင်တမှာတဖြည်းဖြည်းနဲ့ဒီဘက်ခေတ်ကိုရောက်လာတဲ့အခါမှာကျတော့ကတ်တွေကိုအသုံးပြုလာကြတယ်ကတ်တွေရုပ်ပုံကားချက်တွေဆိုတော့ဒါကတော့ထဲရော့နဲ့မူဝဲလို့လည်းဆိုလို့ရတယ်အဲသူတွေရှေးဦးအစဆိုလို့ရတယ်ပေါ့နော်ကိန်းကဏ္ဍနေပေါ့ရုပ်ပုံတွေကနောက်မှပေါ်လာတာပေါ့ကိန်းကဏ္ဍနေကတော့အရင်ထွက်လာတာပေါ့လေဆိုတော့ဘယ်လောက်ထိတိုက်ဆိုင်မလဲဆိုတော့နည်းကျတော့အချိန်တွေပေါ့အဓိကတော့ဒီမှာကဆရာတို့ universe မှာက369ကစုမိုးထားတယ်လောက်မိုးထားတယ်လို့ဆိုတာ ਉਹ အဲ့တော့ဒီမှာဆရာတို့အသက်တွေကိန်းကဏ္ဍတွေအရေးအတွက်တွေနာရီတွေအချိန်တွေတင်မဟုတ်ဘူးသူကဘယ်လောက်ထိပါပြောလို့ရလဲဆိုတော့အယောင်တွေအထိပါပြောလို့ရတယ်ဖြစ်လာမယ့်အကြောင်းတရားတွေကိုဆက်ဆက်ပြီးတော့ဘယ်လိုအယောင်တွေကိုနော်ကိုသူ့မှာပြိမိနေတယ်နော်အယောင်တွေအထိပါပြီးတော့ကိန်းကဏ္ဍတွေမှာဘယ်ကိန်းကဏ္ဍတွေကလွှမ်းမိုးနေတယ်ပေါ်လာတဲ့ဖဲမှာကြည့်ပြီးတော့သူတို့ပြန်ဖြည့်ပေးရတာပေါ့သူကဘယ်မှာပြိမိနေတယ်ပေါ့အဲ့ဒါလေးတွေကိုလိုအပ်တဲ့ဟာလေးတွေဘလို့လေးဖြည့်လိုက်ပါဆိုရောကျွန်တော်အကြံဉာဏ်ပေးရတာပေါ့ဒီလိုပါပဲဘယ်လောက်ဒီလွမ်းမှုဆိုမွေးလာတာနေပြီးတော့နောက်ဆုံးထွက်ခွာသွားတဲ့အချိန်လေးကကိန်းကဏ္ဍနေလွတ်မှမလွတ်တာကျွန်တော်အချိန်နေပေါ့ဆိုလိုချင်တာကအချိန်နေရာလဲကိန်းကဏ္ဍနေပဲနိုင်ရီလက်တန်နေအချိန်နေရာလဲကိန်းကဏ္ဍနေပဲအဲဆိုတော့တင့်အိမ်မှာအသုံးပြုတော့တဲ့နိုင်ရီတလုံးကမကောင်းတဲ့နှက်ခက်အချိန်မှာရက်မိနေတဲ့ဘုံမှာဒါရက်ခတ်မှုရှိတယ်လွမ်းမှုမှုရှိတယ်တက်ရောက်မှုရှိတယ်လို့ဆရာတော်လည်းယုံကြည်ထားတာလက်ကူပေါ့ဆရာကလည်းပေါ့ချုပ်ပေဝလင်းနဲ့ချုပ်ပေဝလင်းနဲ့ပေါ့တန်းတစ်ချက်ပေါ့တစ်ချက်ပေါ့ဟာဆရာဆက်ပြီးတော့ခင်ဗျာဒါတမင်းနည်းနည်းရင်းမှန်ပြောပါဆောင်းမဲမတူအင်္ဂါတမင်းဟုတ်ဆောင်နော်တမီးကို၄ရာလွှမ်းမိုးနေတယ်နော်အဲ့တော့အိမ်မှာလည်းအတူနေလူကြီးတွေက၄ရောက်တယ်၈ရောက်တယ်ဖြစ်နေတာမျိုးအဲ့ဒါမျိုးအကုန်လုံးက၄ရာတမီးပြိမိပြီ၄နဲ့ပြိမိနော်ဆိုလိုချင်ရှိတာပေါ့အဲဆရာတို့အဖိုးကအဲဆရာတို့ပညာစာဖိပြီးတော့သင်ပေးကြတဲ့ဟာနံပါတ်၁ချက်ကတော့သူတစ်ပါးစီးပွားရေးကိုမပြက်စီးစေရဘူးတဲ့သူတစ်ပါးရဲ့အိမ်ယာအိုးအိမ်မိသားစုတွေကိုမပြက်စီးစေရဘူးဆိုလိုတာကဆရာတို့ကအိမ်တော်ရေးကိစ္စတွေမှာဆရာတို့တစ္ဆာပေါက်တဲ့ကိစ္စတွေမှာလည်းနော်ဒုတိယကိစ္စကပေါ်လာတဲ့လူကလာပြီးအကူအညီတောင်းရင်ဆရာတို့ကအကူအညီပေးခွင့်မရှိဘူးပထမလူကိုပဲဆရာတို့တလင်တမားစစ်ပုံနဲ့မျိုးပေါ့နော်တခြားဘယောဂတွေနဲ့တဝန်သူမိသားစုကိစ္စဖြစ်စေငွေကြေးကိစ္စနဲ့ဖြစ်စေဒါမျိုးဆိုရင်ဆရာတို့အကူအညီပေးလို့ရတယ်ဒါပေမဲ့ဆရာတို့ဆိုလိုချင်တာလို့လေဟိုသူများချစ်ချင်းကိုလည်းမခွဲရဘူးအဲဒါမျိုးပေါ့နော်သူများချစ်ချင်းသူများမိသားစုတွေသူများရဲ့စီးပွားရေးတွေဒါတွေကိုကျွန်တော်ကထိခိုက်ခြင်းမပြုအောင်
ဒါလို့သစ္စာရေးဆိုထားတယ်။ဆရာညှိပေးရတာပေါ့။သူ့အတိုင်းကြီးပဲတော်လို့မရဘူး။ဒါအခုကလည်းခေတ်ကာလအချိန်တွေကခေတ်ရေးကြောင်းနဲ့ညှိအောင်ဆိုပြီးဆရာကမြန်မာမှုလေးတဝက်တော့ပြုတ်သွားတာပေါ့။အဲဆိုပါဆိုဆရာတို့ဒီကိုင်ရူတို့ဆရာကြီးတွေပေါ့နော်ဆရာတို့ဒါအမှန်တမ်းလေးစားရတဲ့ဆရာကြီးတွေပါ။နော်ဆရာတို့လည်းနိနာနေသရာယူရတယ်ပေါ့နော်။ဆိုတော့ဆရာတို့ကတော့ဒီမှာမြန်မာနီးမြန်မာဟန်လေးတွေဆိုပါဆိုဒါအင်္ဂလိပ်နဲ့နော်အင်္ဂလိပ်နီးနဲ့အေဂျင့်နီးနဲ့ဆိုပေမဲ့ဆိုတော့တနင်္လာကခကန်ကနော်ဒါမျိုးလေးတွေအဲတောက်ကြဆိုလို့ရှိရင်ဆရာရေတရာလေးတွေလည်းပေးပါတယ်နော်လွတ်လွတ်လပ်လပ်လုပ်လို့ရတယ်လွတ်လပ်ကူလုပ်လို့ရတယ်ကိုယ်တိုင်ကိုယ်ကျလုပ်လို့ရရေတရာလေးတွေပေးတယ်ဆိုတော့အဲ့ဒီမှာမြန်မာနီးလေးလေးနဲ့ထည့်ပြီးတော့ရောနှောပြီးတော့လုပ်ရတာပေါ့ဒါမှမြန်မာနီးမြန်မာဟန်တွေကအဲဒီကဘေးရင်ဝါသနာရှင်များဘေးရင်မေးတဲ့စာသားရှင်တွေကဒါမှလည်းသူတို့အလွယ်တကူနားလည်မှာပေါ့ရှိတာပေါ့ဆရာတို့မြန်မာနီးမြန်မာဟန်တွေပဲကြီးကြီးအဲ့ဒီအေဂျင့်နီးနဲ့ပဲကြီးကြီးပေါ့နော်အဲသူကဆိုတော့180ပေါ့ဆိုတော့သူက180 dimension နဲ့လဲဆိုတော့နေသွားပြီးတော့တက်ဆိုင်တယ်180ချက်3နဲ့52ချက်2ကတ်3နဲ့ပေါ့နော်အဲဂျိုကာက4လုံးပေါ့နော်တလမှာဆရာတို့က4ဘတ်ရတတဘတ်4ဘတ်ရှိတော့တဘတ်ကိုတစ်လုံးနှုံနေဒီလူတယောက်ကဘာကန်ကျမတွေစိုးဝါဖို့ရှိလဲနော်ဘလိုကန်စိုးမှုတွေပေါ်လာမလဲဆိုပြီးတော့ဂျိုကာတစ်လုံးစီကိုစားပြုပြီးတော့တလကိုတစ်ခါဆရာတို့အဟောပေးရတာဆိုခင်းတဲ့ကောင်မှ36ခွအပြည့်ခင်းနေဂျိုက၄လုံးပြေးထားတော့တချို့ဆိုရင်ကံကြမ္မာကောင်းနေလို့လူတွေဆိုရင်ဂျိုကတစ်လုံးမှမထုတ်ဘူးသူကံကြမ္မာလွတ်လွတ်ကင်းကင်းနဲ့ဒီတလစာမှာသူအောင်မြင်နိုင်နေဆိုတဲ့အနေထားကိုဆရာတော့ပြောပြရတယ်ဒါပေမဲ့ဘင်းနဲ့ချိုဘင်းနဲ့ပေါ့အဲ့တော့စီးပွားရေးကလက်ရှိမှာအင်္ဂါနံနဲ့ပတ်သက်တဲ့လုပ်ငန်းစဆဆယ်ညเนาะစံစီစီစားဆက်ပစ္စည်းเนาะအဲ့တော့ဆက်ပစ္စည်းနဲ့ပတ်သက်ပြီးတော့လုပ်နေတဲ့ပုံစံမျိုးအဲ့တော့ဒီအလုပ်ကမြို့တွက်က3ခုမြောက်အလုပ်ဖြစ်တယ်ပေါ့เนาะ3ခုမြောက်အလုပ်ဖြစ်တယ်အဲ့တော့ဒီအလုပ်ကိုလုပ်နေရတယ်၄ခဏနဲ့ပတ်သက်တော့အချိန်ကာလဆိုတော့၄နှစ်ဝန်းကျင်လောက်ရှိပြီလားဘယ်နှစ်နဲ့မှ၄လလောက်ရှိပြီလဲအစားရှိသဖြင့်၄ခဏနဲ့ပတ်သက်လားအော်တဲရောကကြတော့သူက major gap က22 gap ပေါ့minor ကက56ကဆိုတော့သူကတော့ရုပ်ပုံကားချက်တွေအသုံးပြုတယ်။သူနီးသူဟန်နေပါပဲ။အမှန်တမ်းလည်းကောင်းတဲ့နီးပညာတွေပေါ့။အဲဆရာတို့ကြတော့နည်းနည်းပုံများပါတယ်။တရားနဲ့ရှစ်ကက်သုံးတယ်။ဆရာတို့ကဘောင်မရှိဘူး။လူတယောက်လာလို့ဒီဟောဘောင်နဲ့မူသေးပေါ့မရှိဘူး။အဲသူ့ရဲ့ကံကြမ္မာပေါ်မှာဆရာတို့ဖဲတကက်ပေါ်လာလို့တမ်းပြီးဟောလို့မရအောင်အထောက်တွေအများကြီးနဲ့ဟောပါတယ်။ပို့ပြီးတော့လွတ်လပ်တယ်ပေါ့။ဘောင်ပိုကျဲတယ်ပေါ့။ဆိုတော့ကိုယ်ဆန္ဒနဲ့ကိုယ့်ရဲ့ပြောချင်တဲ့စာနာနယ်ကိုလွတ်လပ်သွားတယ်။ဟိုမှာလိုမျိုးနည်းနည်းတော့ဘောင်ရှိတယ်ပေါ့နော်။အဲတဲရောနည်းနည်းဘောင်လေးနည်းနည်းရှိတယ်လို့ဆရာတွေ့မိတယ်ပေါ့။ဒီမှာတော့ဘောင်သိမရှိဘူး။အဲဆရာကချက်လေးပြောချင်တာကတော့ဟိုဒါကတခြားလူတွေအတွက်ကတော့အစ်စ်ဖြစ်ရင်ဖြစ်နေမှာပေါ့နော်။အဲတော့ပြောရရင်တော့ဆိုင်အစ်စ်တစ်ခုထွက်လာတဲ့ပုံစံပါပဲ။မြည်ဆန်းကြည့်ပါ။မြည်ဆန်းကြည့်ပြီးတော့မှဆရာကိုပြန်ပြီးတော့ feedback review ပြန်ပေးပါ။ဆရာတော့အဲ့လိုမျိုးပေါ့။အဲကိုယ်တိုင်ကိုကြမီးစမ်းကြည့်ပြီးတော့မှပဲတုံသက်ဆုံးဖြတ်စေချင်ပါတယ်။နော်ဆရာတော့အတက်နိုင်ဆုံးဆရာကံကြံဝီရိယအကုန်လုံးကိုစိုက်ထုတ်ပြီးတော့အများကြီးအတွက်တက်နိုင်တဲ့ဘက်ကနေ round တနည်းအားနေပြီးတော့ဆက်လက်ဆောင်ရွက်နေမှာပါ။